original မူရင်းမှာ online မှာပေါက်ထားတဲ့ဆက်ပေါ့နော် online မှာဆိုလို့ရှိရင် online order ပေါ့ whatsapp တို့ဘာတို့မှာသူကတအားပေါက်ထားတဲ့ဆက်လမ်းအဲ့မှာမှာသူကအဲ့လိုမျိုးပိတ်ကူးနဲ့ပတ်စံပေးပြီးဖတ်တာတောင်မှတော်တော်များတယ်ပေါ့နော်ဒီထအောင်ဆိုင်ရွှေထားပါတယ်အဲဒီကဘာဒီမြေဆိုတဲ့ဇက်ရုပ်ပေါ့နော်နောက်တစ်ခါရွှေသမီးကတော့ဒီချီထုံးတောင်ဖွဲ့ဆိုတဲ့မင်းကလေးနေရပေါ့ UU AA တွေနဲ့အရန်တနာဆရာကောင်းတဲ့ဇက်ရုပ်လေးပေါ့နော်အဲဘာပြောချင်တာလဲဆိုတော့မလင်းကအဲသူ့ပုံစံ UU A သမင်ရှိကြီးနဲ့သူက UU A ပုံစံပဲမြင်ရတယ်ဒါပေမဲ့မလင်းကဒီကမှဘီလိန်လောက်ရမှာပေါ့နော်အဲ့တခုကတော့ကွာခြားချက်ရှိရပေါ့သူဘလို့ဘီလိန်လောက်မလဲအဲမလင်းကိုအကုန်လုံးအဲ့လိုမြင်တာပေါ့နော်မလင်းကတော့ UU A နဲ့သူ့ကိုငှမ်းလိုက်မယ်ဆိုလို့ရှိရင် UU AA နဲ့စိတ်ကောင်းရှိရဲဆိုတဲ့အဲ့ character ကိုပဲငှားချမှာပဲလေဟိုဒီကကတော့အဲ့ဒါကြီးကိုချိုးဖောက်ထားတာပေါ့ချိုးဖောက်ပြီးတော့မလင်းကိုလုံးဝဘီလိန်လောက်ထားတာဆိုတော့ကြိုက်ပဲရှင်းမနစ်ထဲကလောက်တာဆိုရှစ်လဘိုးလာတော့ရှိပေါ့နော်အဲ့အောင်တော်တော်လေးကိုပြင်ဆင်ထားရဲ့တေချာလဲဒီကားလေးက original မူရင်းမှာ online မှာပေါက်ထားတဲ့ဆက်ပေါ့နော် online မှာဆိုလို့ရှင် online order ပေါ့ whatsapp တို့ဘာတို့မှာသူကတအားပေါက်ထားတဲ့ဇက်လမ်းအဲ့စာဖတ်တဲ့ online စာဖတ်တဲ့ပရိသတ်တွေဆိုရင်ပိုသိလိမ့်မယ်ပေါ့နော်အဲ့ online စာဖတ်တဲ့ပရိသတ်မှာဒီကားကသူကပိတ် group နဲ့သူကအဲ့ဟိုပါပေါ့နော်သူကလောက်ဟွာပေါ့နော်ဒီရောင်းတာပေါ့တော်ဒီစောင်းဝင်ဖက်ချင်ပိတ်ကူးနဲ့ဖက်ရတယ်အဲ့မှာမှသူကအဲ့လိုမျိုးပိတ်ကူးနဲ့ပတ်စံပေးပြီးဖက်တာတောင်မှတော်တော်များတယ်အဲ့စာဖက်ပရိသတ်ကအဲ့ဟာကိုမှသူကဒီဇလန်းကိုကျွန်မဖက်လိုက်တဲ့အချိန်မှာအရန်ကောင်းမှန်းသိသွားတဲ့အခါမှာဒီစာရေးဆရာမကိုပြောတာပေါ့နော်ဒီဇလန်းလေးကိုဇလန်းတွေဖြစ်ရိုက်ခွင့်ပြုမယ်ဆိုရင်အရန်ပေါက်မယ်ဆိုတော့သူကပြောတယ်ဟုတ်တယ်သူကလည်းဒီပိတ်ကူးမှာလည်းသူအရန်ပေါက်ထားတဲ့ဇလန်းဖြစ်တယ်ပေါ့နော်အဲ့ဒါနဲ့ဒီမဟာကိုပြကြည့်တာပေါ့နော်ပြကြည့်ရဲ့အချိန်ကျတော့ဒီမဟာဒီဇညုံဖွဲ့ကြီးဒီ production ပိုင်းอ่ะပေါ့เนาะဖွဲ့ကြီးอ่ะလေဒီဇလန်းကိုကြိုက်တယ်ပေါ့เนาะကြိုက်တယ်ဆိုပြီးတော့အဲ့လိုပြောလိုက်တယ်ပြောလိုက်ပြီးတော့ဒါကိုရိုက်ဖို့လဲသဘောတူတယ်အဲ့သဘောတူရဲ့အချိန်အစားပြီးတော့ကျွန်တော်တို့အဲ့ group อ่ะဟာတွေကိုလုံးဝမပြီးတော့ဟောလုံးဝဟိုမှာဟိုပါပေါ့เนาะဒီထက်ထက်ပတ်စံနဲ့ကြည့်လို့မရအောင်ကျွန်တော်တို့အကုန်ပိတ်ပလိုက်တာပေါ့เนาะနောက်ပြီးတော့ဒီဇလန်းနဲ့လေးဟိုဟာဖြစ်သွားရင်ပေါ့ဒီပြပြီးွားရင်ကျွန်တော်ပြန်ဖွင့်ပေးမယ်ပေါ့เนาะဟုတ် original ဝတ္ထုကတော့သူဝိထုဆိုပေမဲ့ဇညုံနဲ့ဝိထုเนี่ยမတူနေဘူးပေါ့เนาะမတူနေတဲ့အခါကျတော့အပြင်အရင်တော့ရှေ့ကားဒီမှာဆိုရင်ဝိထုကတယောက်ဇညုံကတယောက်ပေါ့เนาะဒါတော်တော်များဖြစ်တယ်ဒါပေမဲ့ဝိထုနဲ့ဇညုံမတူဘူးဒါပေမဲ့ဇညုံကလည်းအရင်အရေးကြီးရယ်အဲ့တော့မတူတဲ့အခါမှာရှေ့မှာပြဿနာဘာဖြစ်လဲဆိုတော့ဝိထုဇညုံဝိထုဆီယံမှာတောက်လျှောက်ပေါ့เนาะဟိုသူဥထားတဲ့ငွေးထားတဲ့ကလေးပေါ့အဲ့တော့ဒီဘက်ကဇညုံကကျတော့သူ့ဇလန်းမဟုတ်ပေမဲ့သူလည်းလိုက်ခံစားရတယ်ဒါပေမဲ့အဲ့မှာကွာချက်ကဘာလဲဆိုတော့ original မမှီဇညုံသမားကလေအဲ့ဒါကြောင့်မို့လို့ဒီတုံတန်ဝတ္ထုပြန်ရိုက်တဲ့ဒီ director တွေဆိုလို့ရှိရင်တအားပြောခံရပါတော့ဇညုံဆရာကြီးကလည်းမပြင်ခိုင်းဘူးဒါပြည့်ဆိုတော့သူတို့ဝတ္ထုရတာပြတ်သွားမှအသေးကြောက်တာပေါ့နော်အဲ့ things တွေပျောက်သွားမယ်လွဲသွားမှဆိုးတဲ့အတွက်ကြောင့်သူတို့ကလုံးဝမလုပ်ခိုင်းဘူးမပြင်ခိုင်းအဲ့မှာဝတ္ထုနဲ့ဇညုံသမားကပြဿနာအများတန်းရှိရယ်ပေါ့နော်အဲ့လိုဆိုတော့ပြက်အဓိကတော့ပြတ်သွားမှာပေါ့သူတို့ဥထားတဲ့မွေးထားတဲ့ကလေးလေးရဲ့ဟိုဇက်ကောင်လေးပြတ်သွားမှအရင်ကြောက်တာပေါ့နော်အဲ့ကြောင့်မလို့ကျွန်မကဒီဇလန်းမာလေအဲ့လိုပဲသူကဇလန်းတွေဖြစ်တဲ့အတွက်ကြောင့်သူဥထားတဲ့ဇလန်းသူကသူမွေးထားတဲ့ကလေးပေါ့အဲ့ဇလန်းလေးမှာတရရောက်ကဇညုံရေးလိုက်လို့ပြတ်သွားခဲ့ရင်အဓိကမင်းကမပေါက်တဲ့ဇက်ဆိုရင်ကျွန်မတို့ကဘာမှမဟုတ်ရိုက်လို့ရတယ်ဒါပေမဲ့ပေါက်ထားပြီးသားဇလန်းကိုကျွန်မတို့ကပြင်ရိုက်တဲ့အခါမှာအရန်အန်တီရများတယ်အဲ့ဝတ္ထုတွေကတိုင်းလည်းမဖြစ်ဇညုံလေးကတိုင်းလည်းမဖြစ်သူတို့ကတော့ဘလို့စဉ်းစားထားတာဆိုတော့အဲ့တော့အဲ့မှာမှနောက်တစ်ယောက်က original လည်းဟိုပေါ့နော် original ကိုမမှီတော့ဘာလို့သူများရေးလိုက်တာဖြစ်တဲ့အတွက်ပြောခင်ရမှာ100% ပဲအဲ့တော့ကျမတို့ကဒီကားကိုအထိခိုက်လုံးဝမခံနိုင်တဲ့အတွက် original ဇညုံဆီယံမကိုရင်ပြန်ရေးလိုက်ရင်သူကလုံးဝအမှားမရှိရေးနိုင်မှာပဲအဓိကမင်းကဘာလဲဆိုတော့သူဇညုံမရေးတတ်ဘူးမရေးတတ်တဲ့ခါမှာကျမတို့တင်ပေးရမယ်အဲ့တော့ဒီအခန်းစဉ်ဒီအားလုံးကိုကျမပေါ့နော်သူ့ကိုသူ့လုံးဝမရေးတတ်တဲ့ခါမှာကျမအကုန်လုံးတောက်လျှောက်တင်ပေးလိုက်တာပေါ့နော်တင်ပေးပြီးတော့ဒီခန်းစဉ်အားလုံးကျမဆွဲလိုက်တယ်ဆွဲပြီးတော့မှသူ့ဘလို့ရေးရတယ်ဘလို့ပုံစံသူရေးတယ်ကျမပြန်ပြင်တယ်အဲ့လိုမျိုးနဲ့ပဲချိန်9လ8လကြာသွားပေါ့ကျမပြောင်းနေကျမဇညုံသမားကိုငွေထုတ်ရတာပေါ့နော်အဲ့လိုဒီအခုဒီကားထွက်လာလို့ဇညုံဆီယံမပေါက်သွားတယ်ဆိုရင်ဒါကျမငွေထုတ်လိုက်တဲ့အဲပညာရှင်တယောက်ပေါ့နော်ဒီလောကထဲဝင်လာရဲဆိုရင်အရင်ပြောပါတယ်ပေါ့နော်ဟုတ်ကဲ့သူကဒုတိယမြောက်လက်ထက်ခွင့်ရကြတော့အဲ့မှာသူကအဲရဟောပေါ့နော်ဒီအများကြီးပဲပါတာပေါ့နော်အိမ်နောက်ကြီးနဲ့ပတ်သက်တဲ့ဟာကြီးပါတယ်ပေါ့နော်နောက်တစ်ခါကျတော့ဒီသားသမီးကိုမြောက်ပေးတဲ့မြောက်တောင်မဟုတ်ပေါ့နော်သားသမီးကိုမြောက်ပေးတာပေါ့မြောက်ပေးရအလိုလိုက်လွန်အားကြီးရင်ဒီသားသမီးကနောက်ဆုံးမနိုင်တော့ဘူးပေါ့နော်အဲ့လိုမျိုးနေရွက်ပြန်ခိုက်တဲ့ပုံစံမျိုးပေါ့နော်အဲ့လို message လေးပါတယ်ပေါ့နော်
ตัวสาวเราที่จะเว้นกันเนี่ยตัวสาวเราคุณจะมาอยู่ที่ไหนก่อนเนาะที่ท่าอุ้งช้างอยู่ที่ท่าบ้านเอ่อที่กระเป๋าที่มีสุดเลยใส่อยู่ก่อนเนาะแล้วถ้าช่วยแต่มีอะไรดีชีทงน้ำเพื่อสุดเลยมิงลีเนียบ่ยูยูเอเอเนี่ยยันต์นาเสียก่อนเนี่ยใส่อยู่ดีก่อนเนาะแต่ต้องเสียก่อนเราเปลี่ยนมือสุดละตัวเราเออมันฮาลูวันตัวเบี้ยว่าว่าเชลส์พี่เด็ก เนาะแล้วเราถ้าที่ก็ต้องอย่างเนาะอเมริกาเนี่ยจ้าเราคุยอย่างเนาะคุยอย่างจะเสียงวงอีกบ่เสียงโอจีนี่อันนี้เบี้ยช่วยทาร์เลยซาลีอาร์เราเข็นใส่จ้าเราตัวเราดีคิดเส้นฮอชอปเนาะที่เมียนไทยอเมริกาเนี่ยอันนี้ตัวเพย์ยัยเบี้ยปาร์ตี้เดอร์ลุงอยู่บ่เนาะจ้าพายก็ไรจ้าบ่เออลุงอยู่ที่ทาร์เลยนอกจากเราแมนเลมบ่ลินซานี่จ้าบ่เนาะแมนเลมอ่ะที่ก็เราแมนเลมเอ บาปเยอะจังนะเลยตัวแม่เลี้ยงตัวบางอย่างยูเอสเป็นเชียร์เนี่ยตัวยูเอปงแต่ไม่มีอะไรทำไมแม่เลี้ยงดีกว่ามาปีเลี้ยงระหว่างมาบ่เนาะไอ้ตะคัวเราปลาชาเชียร์ว่าตัวเป็นโลปีเลี้ยงเราไม่เลยเป็นโลใส่ยกูตัวปีเลี้ยงเป็นโลทั่วตัวเป็นเส้นไม่เลยบ่อะไรเรียเรายิงโคยิงโคอะไรบ่เนาะแม่เลี้ยงกงล้อไอ้ลมเย็นอะบ่เนาะแม่เลี้ยงยูเอเนี่ยตัวมาไล่เมย์สุรุษเชียร์ยูเอเนี่ยใส่กางเชียร์สุรุษไอ้กระไรดาวเวมาจากมาเว
ပါဟုတ်25ပိုင်းရိုက်ပါပါဟုတ်ဟုတ်ကဲ့ပါဒါဘယ်တော့ဆိုင်ရိုက်လဲ14ရက်နေ့ဆိုရင်ရိုက်ပါတော့မှာเนาะဟုတ်ကျွန်တော်2လလောက်တော့ရိုက်ဖို့ရထားပါတယ်ဟုတ်